American ပြည်တော်စု New Orleans မြို့ကအိမ်တွေကိတအရင်ချင်းမှုတွေ Hurricane Katrina ကြောင့်ရေလွှမ်းမိုးတိုက်စားတာခံခဲ့ရပြီးတဲ့ဆယ်နှစ်အကြာမှာရေကြီးမှုအဝင်နှစ်တစ်ခုဖြစ်တဲ့ကိတကတော့ဆက်လက်ရှင်သန်နေပါတယ်။ဒီမျိုးရဲ့ထူးခြားတဲ့ကိတတွေကိုဆက်လက်တည်တံ့စေဖို့အတွက်ဒီကိတချေးရွာကဘယ်လိုဆက်လက်ထိန်းသိမ်းသားသလဲဆိုတာကိုတော့ View သတင်းတောက် Bronwyn Bandito သတင်းပေးပို့ထားတာကိုကိုညဉ့်ညံကတင်ပြပါမယ်ရှင်။လုံးရတဲ့ဆယ်နှစ်ကတော့လေပြင်းတွေတိုက်ရေတွေလွှမ်းမိုးခဲ့တဲ့အချိန်ဒီမျိုးလေးမှာဂီတသံတွေလည်းပျောက်ကွယ်သွားခဲ့ရပါတယ်။ဂီတပညာရှင်တွေလည်းတခြားမျိုးကန်တွေလိုပဲဒီမျိုးလေးကိုစွန့်ခွာထွက်ပြေးခဲ့ရပါတယ်။အခု New Orleans မျိုးလေးကိုပြန်ပြီးအသက်ဝင်လာအောင်ဂျိုးပန်းတဲ့အစီအစဉ်မှာဂီတပညာရှင်တွေပြန်ပြီးနေထိုင်နိုင်အောင်အသက်မွေးဝမ်းကြောင်းလုပ်နိုင်အောင်လုပ်ပေးတဲ့အစီအစဉ်တွေလည်းပါဝင်ပါတယ်။losing that heritage ဒီရိုးရာမွေးနေ့တခုဆုံးရှုံးသွားမယ်ဆိုရင်မြို့ရဲ့နှလုံးခုန်သွန်ရက်သွားတာလို့ပြောရမှာပါထိခိုက်ဆုံးရှုံးမှုတွေကိုထာဝရရင်ဆိုင်လဲရတာပါဂီတပညာရှင်တွေပြန်လာဖို့လိုပါတယ်ဒီဂီတရွာလေးဟာပညာရှင်တွေအခြေချပြီးတော့နုပညာတွေပြန်ဖန်တီးမဲ့ပထမဆုံးနေရာတစ်ခုဖြစ်ဖို့လိုပါတယ်စေတနာဝန်ထမ်း4000လောက်နဲ့ Habitat for Humanity လို့ခေါ်တဲ့အစိုးရလက်အောက်ခံမဟုတ်တဲ့အဖွဲ့တွေပေါင်းပြီးတံပိုးနဲ့အင်ယာ82လုံးကိုမျိုးကန်တွေနဲ့အနီးနားဝန်းကျင်မှာတည်ဆောက်ပေးထားပါတယ်။အဲ့ဒီရွာလေးမှာအများအသုံးပြုဖို့အတွက် New Orleans Jazz ဂီတပညာရှင် Ellis Marcelli ကိုဂုဏ်ပြုနာမည်ပေးထားတဲ့ဖျော်ဖြေခန်းမဆောင်နဲ့အသံသွင်းကန်းတွေပါဝင်ပါတယ်။ Helen Gelato လို Classical တရော့အကြီးစားတီးခတ်ဖို့လေ့ကျင့်နေသူတွေအပါအဝင်ဂီတပညာရှင်190ကျော်ဟာအသစ်တည်ဆောက်ပေးထားတဲ့အိမ်လေးမှာပြောင်းရွှေ့နေထိုင်ပါတယ်။So I learned the empowerment. ညောင်းချက်မရှိတော့ဘူးလို့ကျမတွေးမိခဲ့ဘူးတယ်။အခုတော့ကိုကိုကိုပြန်ပြီးအစွမ်းအစရှိလာတယ်လို့ခံစားရတယ်။တကယ့်ကိုကြီးကျယ်တဲ့ခံစားမှုပါ။တခြားဂီတပညာရှင်တွေနဲ့တွေ့ဆုံခွင့်ပေါင်းစည်းခွင့်လည်းရပါတယ်။ He brought us together. Helen Gillett ဟာသူ့အိမ်နီးချင်းအမှုပညာရှင်တွေနဲ့ပေါင်းပြီး CD တချင်းအသစ်ထုတ်ဖို့ပြင်ဆင်နေပါတယ်။ဒီလိုပြင်ဆင်ခြင်းဟာ New Orleans မြို့ရဲ့အင်အားကောင်းတဲ့ဂီတရင်ကျိမှုကိုပြန်ဖော်ထုတ်ဖို့ကြိုးစားတဲ့အထိတ်အမှတ်အချိန်အခါနဲ့လည်းတိုက်ဆိုင်နေပါတယ်ခင်ဗျာ